မင်္ဂလာပါဆရာအာကျွန်တော်တို့ဒီတစ်ပတ်ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ပထမဦးဆုံးမေးမြန်းချင်တဲ့အကြောင်းအရာကမြန်မာပြည်မှာစစ်ကောင်စီကျိုးလွန်တဲ့ပြစ်မှုတွေက war crime မြောက်တယ်လို့ပြောလို့ရနိုင်ပြီလားခင်ဗျဘာကြောင့်များပါလဲခင်ဗျဟုတ်ကဲ့ပါစစ်ပွဲဆိုင်ရာရာဇဝတ်မှု war crime လို့ပြောလိုက်တဲ့အရစစ်ပွဲဆိုတဲ့အခြေအနေမျိုးအတွေ့မှာကျူးလွန်မှာမြောက်တာပါဒါဆိုရင်လက်ရှိမြန်မာနိုင်ငံမှာစစ်ပွဲဖြစ်တဲ့အခြေအနေရောက်ပြီလားဒါမှမဟုတ်လို့ရှိရင်အကြမ်းမဖက်တဲ့သူတွေကိုလက်နက်နဲ့အတင်းအကျပ်ချေမုန်းတဲ့အစ်မဲလားဒါကိုအားလုံးသိကြပါပါအရင်တော့ကတော့လက်နက်မဲ့တဲ့အကြမ်းမဖက်တဲ့ပြည်သူတွေတပ်ဖြတ်မှုပါဒါလည်းလူဝေချိုးဖောက်မှုတစ်ခုပါလူသားမျိုးနွယ်ကိုထိခိုက်စေတဲ့ရာဇဝတ်မှုတစ်မျိုးပါဒါပေမဲ့အခုကာလမှာကျွန်တော်တို့ကြည့်ကြည့်အောင်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့တိုက်ပွဲဖြစ်နေတဲ့ပုံစံပါစစ်ကောင်စီကိုတခြားလက်နက်ကိုင်အဖွဲ့တွေတရင်တပ်ဖွဲ့ပုံစံစစ်ဒေသတိုင်းပုံစံနဲ့ဖွဲ့စည်းထားတဲ့ PDF တွေဒေသတွေမှာဖွဲ့စည်းထားတဲ့ဖွဲ့တွေတိုင်းရင်းသားအဖွဲ့စည်းတွေနဲ့တိုက်ပွဲဖြစ်တဲ့ဟာကိုကြည့်မယ်ဆိုရင်တိုက်ပွဲပေါင်း 12,000 ခန့်ဖြစ်ခဲ့ပါတယ်ဒီကိစ္စကြည့်မယ်ဆိုရင်တိုက်ပွဲတစ်ပွဲနေရာတစ်နေရာမှာဖြစ်တာမဟုတ်ဘဲနဲ့စစ်ပွဲဆိုင်ရာဗျူဟာတွေရစစ်ရဲ့ကျွန်တော်တို့ဖွဲ့စည်းပုံအရစစ်ပွဲဆိုင်ရာပြစ်မှတ်တွေနဲ့တိုက်ခိုက်မှုဆိုတာရှင်းပါတယ်ဒီထဲမှာပဲစကိုင်းတိုင်းမှာတိုက်ပွဲအဖြစ်များဆုံးဖြစ်တာကိုတွေ့နိုင်ပါတယ်စကိုင်းတိုင်းပြီးရင်တော့ကရင်နီပြည်နယ်အဲ့ဒီနောက်ပိုင်းမှာတော့ကရင်ပြည်နယ်အဲ့ဒီဒေသတွင်းမှာတကယ့်ကိုထင်ထင်ရှားရှားနဲ့လက်နက်ကင်ပြိပကပုံစံမျိုးတိုက်ပွဲတွေဆင်နွှဲနေတာဖြစ်ပါတယ်ဒါအပြင်ချင်းပြည်နယ်မှာလည်းတိုက်ပွဲတွေဖြစ်နေတယ်ဆိုတာမှာကျွန်တော်တို့တွေ့နိုင်ပါတယ်။ဒီအားကိုကြည့်မယ်ဆိုရင်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေကပြည်သူလူထုကနေခုခံကာကွယ်တဲ့စစ်တွေမကဘဲနဲ့ထိုးစစ်ဆင်မှုတွေစစ်ပွဲရပြင်ဆင်ပြီးတိုက်ခိုက်တဲ့ပုံစံဖြစ်နေတယ်။အကြမ်းဖက်စစ်ကောင်စီကလည်းဒါကိုချေမှုန့်မှုအတွက်ကြီးတက်လေတက်ရေတက်အကုန်လုံးသုံးပြီးတော့ရရဆက်ဆက်ဖြိုခွင်းမှုဖြစ်တဲ့အတွက်စစ်ပွဲလို့ခေါ်တဲ့အခြေအနေမျိုးရောက်ရှိနေတာရှိပါဘူး။ဒါအပြင်မြန်မာနိုင်ငံအတွင်းမှာမြို့နယ်ပေါင်း330မှာစစ်အုပ်ချုပ်ရေးကြီးညာထားတဲ့မြို့နယ်ပေါင်း44ခုရှိပါတယ်။အဲ့တော့ဒီချစ်တွင်းမှာဆိုရင်တော့စစ်တပ်အုပ်ချုပ်ရေးနဲ့လူတိုင်းကိုချိတ်တလို့ခြေမုံနိုင်မှုအတွက်ရည်ရွယ်ချက်ချမှတ်တာဖြစ်တဲ့အတွက်ကြောင့်မလို့မြန်မာနိုင်ငံအခြေအနေကတာမန်ခြေနေမကပဲနဲ့စစ်ပွဲလို့ခေါ်နိုင်တဲ့အခြေအနေမျိုးလွတ်ဆောင်နေတယ်။တစ်ချိန်တည်းမှာဒီအောက်မှာစစ်ပွဲဆိုင်ရာအကြောင်းအရာတွေအကြမ်းဖက်စစ်တပ်ကရည်ဝဲချက်ရှိရှိနဲ့ကျူးလွန်နေတယ်။အစီအစဉ်တကျကျူးလွန်တာဖြစ်တဲ့အတွက်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေကစစ်ပွဲဆိုင်ရာရာဇဝတ်မှုကျူးလွန်နေတယ်ဆိုတာထင်ရှားပါတယ်ဗျ။ဟုတ်ကဲ့ပါဆရာ။ War Crime မြောက်တာကိုထင်ထင်ရှားရှားပြောနိုင်တဲ့ဖြစ်ရပ်တွေကိုပြောပါဆိုရင်ဘယ်ချက်တွေကိုပြောနိုင်မလဲခင်ဗျ။စစ်ပွဲဆိုင်ရာရာဇဝတ်မှုမြောက်တဲ့အဖြစ်အပျက်တွေတော့အများကြီးပါကျွန်တော်တို့စူးစမ်းထားတဲ့ချက်တွေအများကြီးတွေကအများလဲထင်ထင်ရှားရှားမြင်နိုင်တဲ့လူသိလဲများတဲ့ကိစ္စတွေပြောချင်ပါတယ်လူသိမများတဲ့ကိစ္စတွေရှိပေမဲ့ဒါအများသိသိတွေအတွက်ဒါလေးကိုပြောပါမယ်ဒါကတော့2022ခုနှစ်အောက်တိုဘာလ18ရက်နေ့မှာဖြစ်ပွားခဲ့တဲ့ကီနီပြည်နယ်ဒီမော့ဆိုပရူဆိုလိုက်ကောဖဲခုံကအရက်သားပြည်သူတွေအပါအဝင်လူပေါင်း36ယောက်ကိုတပ်ဖြတ်ခဲ့တဲ့မူဆူချေးွာလူတပ်မှုကထင်ရှားပါတယ်စစ်ပွဲဖြစ်နေတဲ့ကာလအတွင်းမှာအပြစ်မဲ့ရက်သားတွေကိုဖမ်းဆီးပြီး36ယောက်မိရှုပြီးတော့တေဆုံးခဲ့တဲ့အလောင်းတွေကစစ်ပွဲဆိုင်ရာရာဇဝတ်မှုဖြစ်တယ်ဆိုတာထင်ထင်ရှားရှားတွေ့နိုင်ပါတယ်နောက်ထပ်တစ်ခုကတော့စက်တင်ဘာလ16ရက်နေ့2022ခုနှစ်မှာဖြစ်ပွားခဲ့တဲ့စကိုင်းတိုင်းကနေကျွန်တော်တို့လက်ရကုံကြီးရွာစာတင်ကျောင်းကိုတိုက်ခိုက်မှုပါဒီမှာကြည့်မယ်ဆိုလို့ရှိရင်လေကျောင်းကနေ MI-35 နှစ်စီးနဲ့ပထမအဦးဆုံးစာတင်ကျောင်းကိုပစ်ခတ်မှုရှိပါတယ်ဒါအပြင်အဲ့ဒီမှာရဟယင်နဲ့တူပါလာတဲ့စစ်သားတွေကနေအကြမ်းဖက်ပြီးတော့ဒီကျောင်းမှာပုံအောင်နေတဲ့ကလေးတွေကိုတပ်ဖြတ်မှုလှုပ်ဆောင်ခဲ့ပါအဲ့တော့ကလေးငယ်9ဦးအပါဝင်
ပြည်သူပေါင်း12ဦးခန့်တေဆုံးခဲ့ပါတယ်ဒါကိုကြည့်မယ်ဆိုလို့ရှိရင်စစ်တပ်ဗျူဟာရလေချောင်းစစ်စီရေးကိုအသုံးပြုပြီးတော့အရက်သားတွေကလေးတွေကျောင်းမူတိုက်ခိုက်မှုထက်ထင်ရှားတဲ့စစ်ပွဲဆိုင်ရာရာဇဝတ်မှုဆိုတာမရှိနိုင်တော့ပါဘူးနောက်တစ်ခုကတော့2023ခုနှစ်မတ်လ17ရက်နေ့မှာရှမ်းပြည်နယ်ပင်လောင်းမြို့နယ်မှာနမ်နိမ့်ကြီးရွာမှာဖြစ်ပွားခဲ့တဲ့နောက်ထပ်လူတက်မှုပါအဲ့ဒီမှာဘုံကြီးကျောင်းမှာပုံအောင်နေတဲ့ရွာသားတွေသူတို့ကိုအယက်သားမှန်တည့်ရဲ့သားနဲ့တက်ဖြတ်မှုကိစ္စဖြစ်ပါတယ်ဒါကြောင့်မလို့အဲ့ဒီတက်ဖြတ်မှုမှာနမ်နိမ့်ကြီးရွာဘုံကြီးကျောင်းအတွင်းမှာတန်ဃာတော်3မနဲ့ကြီးရွာသား22ဦးဖမ်းဆီးပြီးတော့တွေးအေးအေးနဲ့တက်ဖြတ်ခံနေတာတွေ့နိုင်ပါတယ်ဒါဆိုလို့ရှိရင်ဘာသာရေးဆောက်ဦးကိုလည်းတိုက်ခိုက်မှုတွေမကဘူးဖုံးတော်ကြီးတွေကိုအပါဝင်အယက်သားပြည်သူဒါတွေအကုန်လုံးကိုတွေးအေးနဲ့တက်ဖြတ်မှုကလည်းနောက်ထပ်စစ်ပွဲဆိုင်ရာရာဇဝတ်မှုကျူးလွန်တယ်လို့ပြောနိုင်တဲ့အချက်တွေအများကြီးရှိပါတယ်နောက်တစ်ခုအနေနဲ့ပြောရမယ်ဆိုရင်တော့မကြမီရပဲအားလုံးစိတ်နှလုံးညှိုးနှွမ်းစွာကျွန်တော်တို့မြမယူကတကြမတိုင်ခင်မှာဖြစ်ပွားခဲ့တဲ့ကံဘလူမျိုးနယ်ပစီကြီးကြီးရွာမှာစုဝေးနေကြတဲ့အယက်သားပြည်သူတွေကိုလေချောင်းကဘုံကျဲပြီးရဟတ်ရင်တွေနဲ့တိုက်ခိုက်မှုဖြစ်ပါတယ်။ဒါကြောင့်မလို့အဲ့တိုက်ခိုက်မှုမှာအယက်သားကလေးသူငယ်နဲ့အမျိုးသမီးပါဝင်168ဦးတေဆုံးခဲ့တဲ့ဟာကလည်းအစုလိုက်ပြုံလိုက်တက်ဖြတ်မှုဒီမှာစစ်ပွဲဆိုင်ရာရာဇဝတ်မှုမြောက်တဲ့နောက်ပြမှုဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာ။အဲ့ဒါဆိုရင်ဆေးရုံဆေးကန်းတွေကိုတိုက်ခိုက်ခြင်းတွေကလည်းရာဇဝတ်မှုမြောက်တယ်ဆိုတော့ဆေးရုံဆေးကန်းတိုက်ခိုက်မှုခံရတဲ့စကားဆရဲ့လုပ်ရက်တွေကိုမှတ်တမ်းတင်ထားတာတွေရောရှိပါသလားခင်ဗျကျွန်တော်တို့စစ်ပွဲဆိုင်ရာရာဇဝတ်မှုပြဖို့အတွက်ခုနလိုစစ်ပွဲဖြစ်နေဒေသတွင်းမှာဆေးရည်ရတိုက်ခိုက်မှုတွေကျွန်တော်ကြည့်ပါတယ်အဲ့ဒီထဲမှာတော့ကချင်ပြည်နယ်ရွှေကူမြို့စီတာကျေးရွာကို2023ဧပြီလ5ရက်နေ့မှာတိုက်ခိုက်ခဲ့တဲ့ဖြစ်ရလေးကိုတင်ပြချင်ပါအဲ့ဒီမှာတက်မ88ရဲ့လက်အောက်ခံခလာရ30ခလာရ89ခလာရ88နဲ့နောက်ထပ်ထပ်ဖြည့်ထားတဲ့အကြမ်းဖက်စစ်တပ်တွေကတိုက်လေရင်နဲ့ဘုံကျဲတာတွေညီပြင်းကနေမိရှုဖြက်စီးတာတွေလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ရွာတွင်းမှာရှိတဲ့တိုက်နယ်ဆေးရုံစာတင်ကြောင်းပါဝင်လူနေအိမ်20ကျော်ထိခိုက်ပျက်စီးခဲ့ပါတယ်အယက်သားပြည်သူတွေကိုစစ်ပွဲဆိုင်ရာဒီဟာရလက်နက်ကြီးတွေပစ်ခတ်တာလေချောင်းတွေတိုက်ခိုက်တာမြေပြင်တွေတိုက်ခိုက်မှုဟာကျွန်တော်တို့ဖြစ်ပွားခဲ့တဲ့ဒီဟာဖြစ်ပါတယ်နောက်တစ်ခါတိုက်ခိုက်ခံရတဲ့အထည်ထဲမှာမှဆေးရုံဆေးကန်းတွေပါဝင်ခြင်းကနောက်တစ်ခုပါဒါပြီးရင်မကသေးပါဘူးဒီဧပြီလ18ရက်နေ့နဲ့29ရက်နေ့2023မှာဖြစ်ပွားခဲ့တဲ့မကွေးတိုင်းမြိုင်မြို့နယ်မကြီးတန်းကြီးရွာတက်ဖြတ်မှုကလည်းနောက်ထပ်ဆေးရုံဆေးကန်းတက်ဖြတ်မှုတွေတွေ့နိုင်ပါတယ်MI35 ရဟရင်နဲ့တိုက်ခိုက်တယ်ဆေးရုံကိုဘုံကျဲပြီးတော့တိုက်ခိုက်တယ်ဒါအတွက်ကြောင့်မို့လို့ကျွန်တော်တို့ဒုက္ခရောက်ပြီးတော့ဒီပြည်သူတွေထိခိုက်မှုတွေရှိတယ်ဆေးရုံဆေးကန်းတွင်းမှာတာဝန်ထမ်းဆောင်နေသူတွေထိခိုက်ပါတယ်အဲ့ထဲမှာ18နှစ်အရွယ်ကလေးတဦးနဲ့ဒေသခံ3ဦးပါတေဆုံးခဲ့တာကိုတွေ့နိုင်ပါတယ်ဗျ2021ခုနှစ်ဖေဖော်ဝါရီ3ရက်နေ့ကနေ2023ဖေဖော်ဝါရီလ28ရက်နေ့အတွင်းမှာဆေးရုံဆေးကန်းတွေကိုတိမ့်ပိုက်တာတိုက်ခိုက်ဖြစ်စီမှုပေါင်းအလုံးအကျဉ်188ကျဉ်ကျွန်တော်တို့မှတ်တမ်းရရှိပါတယ်။ကျန်းမာရေးဝန်ထမ်းပေါင်း80ဦးကိုတပ်ဖြတ်ခြင်းလဲမှတ်တမ်းနေရရှိပါတယ်။ဒါ့အပြင်ကျန်းမာရေးဆိုင်ရာဝန်ထမ်းတွေစုစုပေါင်း836ဦးကိုဖမ်းဆီးတာတွေသူတို့ရဲ့ပြစ်ခတ်မှုကြောင့်ဖြစ်စီမှုကြောင့်ပျက်စီးသွားတဲ့လူနာတင်ရင်ပေါင်း59ခုရှိရဲဆိုတဲ့အချက်လူနာတည်ရင်တွေကိုခိုးယူသိမ့်ပိုက်ခံရမှုအလုံးပေါင်း49ခုရှိရဲဆိုတဲ့အချက်ကစစ်ပွဲဆိုင်ရာရာဇဝတ်မှုတွေမှာတတ်မှတ်ထားတဲ့ဆေးရုံဆေးကန်းကျန်းမာရေးဝန်ထမ်းများပေါ်အကြမ်းဖက်မှုနဲ့တိုက်ခိုက်မှုစီရင်မဲ့ဖြစ်ပါတယ်ဗျဟုတ်ကဲ့ပါဆရာအဲ့ဒါဆိုရင်ဘာသာရေးဆိုင်ရာအဆောက်အဦတွေကိုတိုက်ခိုက်မှုဟာရာဇဝတ်မှုမြောက်သလားဘာသာရေးဆိုင်ရာတိုက်ခိုက်မှုတွေမှာရောဘလို့အထောက်အထားတွေရှိပါသလဲခင်ဗျခုနကရှင်းပြခဲ့တဲ့စစ်ပွဲဆိုင်ရာရာဇဝတ်မှုတွေမှာဘာသာရေးဆိုင်ရာအဆောက်အဦတွေ
ရင်ကျေးမှုဆိုင်ရာအမွေအနှစ်တွေကိုမထိခိုက်ရဘူး။ဒါထိခိုက်ခြင်းတိုက်ခိုက်ခြင်းကစစ်ပွဲဆိုင်ရာယာစုံလို့ပြောထားပါတယ်။ဒါပေမဲ့ကျွန်တော်တိုင်းပြည်မှာဘာသာရေးဆိုင်ရာအဆောက်အဦတွေတိုက်ခိုက်မှုတွေကြီးနိုင်ပါတယ်ခင်ဗျ။2023ခုနှစ်ဇန်နဝါရီလ14ရက်နေ့မှာစကိုင်းတိုင်းရေဦးမြို့နယ်ချမ်းသာကြီးရွာမှာရှိရဲခစ်ဆက်ဆက်ကနေတီထားကိုခဲ့တဲ့ရှေးဟောင်းခရစ်ယာန်ဖျားเจ้าကိုတိုက်ခိုက်တာ၄အဲ့တက်ထဲမှာတက်ဆွဲပြီးတော့မှမီးရှို့ပြီးဖျက်ဆီးသွားတဲ့ဖြစ်ရက်ကဘာသာရေးဆိုင်ရာအဆောက်အဦတွေတိုက်ခိုက်မှုတစ်ခုလို့ပြောနိုင်ပါတယ်ဒါအပြင်ကရင်ပြည်နယ်အတွင်းမှာဆိုလို့ရှိရင်လေလေချောင်းတိုက်ခိုက်မှုတွေက2023ရဲ့အစပိုင်းမှာအများကြီးရှိခဲ့ပါတယ်အဲ့နေရာမှာမူဒရော့ခရိုင်လူသုံးမြို့နယ် PKG ရွာရဲ့လေးဝါရွာကိုတိုက်ခိုက်မှုကြောင့်ကလေးငယ်တဦးနဲ့ခရစ်ယာန်ဆရာတော်နှစ်ပါးပါဝင်ရွာသူရွာသား၅ဦးသေဆုံးခဲ့ပါတယ်အဲ့တော့တိုက်ခိုက်ခံရတဲ့ဘာသာရေးအဆောက်အဦတွေနောက်တစ်ခါဘာသာရေးတာဝန်ထမ်းဆောင်နေတဲ့သူတွေတိုက်ခိုက်မှုအများကြီးရဒီနှစ်ခုကိုဖော်ပြချင်ပါတယ်ဒီနှစ်ခုတွေမကဘဲနဲ့ကျွန်တော်တို့ရဲ့မှတ်တမ်းရခရစ်ယာန်ဖုံးတော်ကြီးကျောင်းပေါင်း20ဗုဒ္ဓဘာသာဖုံးတော်ကြီးကျောင်းပေါင်း55ခုစုစုပေါင်းဘာသာရေးဆိုင်ရာအဆောက်အဦအားလုံးပေါင်း85ခုကတိုက်ခိုက်ခြင်းခံရတဲ့အထောက်အထားကိုတွေ့နိုင်ပါတယ်။ဟုတ်ကဲ့ပါဆရာ။အခုလိုမျိုးတင်ပြဆွေးနွေးပြီးသွားတာတွေအတွက်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။